ဒီဗီဒီယိုမှာအခန်းကိုကျွန်တော်ဖော့ကပ်ပြမယ်အခန်းကိုဘာလို့ဖော့ကပ်လဲဆိုလို့ရှိရင်အခန်းထဲမှာ refreshing တွေမရှိတော့အောင်လို့ကျွန်တော်တို့ဖော့ကပ်မှာအဲ့အတွက်ဘယ်နေရာကိုကတ်ရတယ်ပြီးလို့ရှိရင်ဘာကြောင့်အဲ့နေရာကိုကတ်ရတယ်ဆိုတာကိုကျွန်တော်သေချာပြသွားပြီးမယ်ပြီးလို့ရှိရင်ဟိုဖော့ကပ်တယ်ဆိုတာအပန်လုံဖို့အတွက်ကတ်တာမဟုတ်ပါဘူးကျွန်တော်တို့အပန်လုံခြင်းလဲဆိုလို့ရှိရင်အရင်ကကျွန်တော်တို့အခန်းအပန်လုံတဲ့အခန်းလေးတစ်ခုဖြစ်နေဖို့လိုပါတယ်အဲ့ကြောင့်တကားတွေပိတ်လိုက်ပြီးပဲဖြစ်စေတကားရှိတဲ့အခန်းပဲဖြစ်စေမရှိတဲ့အခန်းပဲဖြစ်အသံလုံနေမှရမှာအော်ပေါက်ကက်တယ်ဆိုတာ refreshing တွေပြန်မလာနိုင်အောင်ကျွန်တော်တို့ recording နဲ့ mixing ကျွန်တော်တို့နားထောင်နေတဲ့အခါမှာပဲဖြစ်ဖြစ် record လုပ်တဲ့အခါမှာပဲဖြစ်ဖြစ်နိုင်ရန်အတန်တွေ mic ထဲကိုဝင်လာတာမျိုးနားထဲကိုရောက်လာတာမျိုးမဖြစ်အောင်လို့ကျွန်တော်တို့ port တွေကတ်ပေးရတာပါအတန်တွေကလုံးဝ flat ဖြစ်နေအောင်လို့အဲ့တော့ဘယ်နေရာတွေကိုကတ်ရမလဲဆိုတာကျွန်တော်ပြမယ်အဲ့ setting အနေနဲ့ကကျွန်တော်ကတော့ဒီတိုင်းသွားမယ်လို့တော့ထင်တာပဲနော်ဘလို့ပဲဖြစ်ဖြစ်ဟိုအခန်းကတော့ဒီလိုပုံစံလေးရှိနေမယ်ရှိနေပြီလို့ရှိရင်ကျွန်တော်တို့ဒီအခန်းလေးကိုကျွန်တော်ဒီလိုထားမယ်ကျွန်တော်တို့ဒီမှာထိုင်မယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ speaker နှလုံးကဒီမှာရှိနေမယ်အဲ့တော့ကျွန်တော်ဘယ်နေရာကိုကတ်မလဲဆိုလို့ရှိရင်အခုကျွန်တော် speaker ဒီဘက်ကိုလှည့်ထားတယ်အဲ့တော့ speaker ရဲ့အတန်သွားရိုက်တဲ့နေရာတွေကိုကျွန်တော်လိုက်ကတ်မယ်အဲ့တော့ speaker ရဲ့အတန်တွေဘယ်နေရာကိုရိုက်လဲဆိုတာကျွန်တော်ပြမယ်ဒီ speaker အတန်ထွက်ပြီဆိုလို့ရှိရင်ဒီကောင်ဒီလိုသွားမှာ white သွားမှာအဲ့တော့အခုဒီမှာမြင်ရတဲ့အတိုင်း speaker ရဲ့အတန်ဒီဘက်နိုင်အောင်လာထိနေပြီဒီကောင်တွေကဒီကိုလာရိုက်နေပြီ speaker ရဲ့အတန်တွေကအဲ့ရိုက်တဲ့အတန်တွေကသူကဒီဘက်ကိုပြန်သွားပြီအဲ့ဘက်ကိုပြန်သွားပြီသွားပြီးတော့ဒီကိုပြန်ရိုက်ပြီအဲ့တော့တစ်ခုပြီးတစ်ခုအဲ့လိုမျိုးတွေသူတို့အစင်ကန်းသွားကြတယ်သွားပြီးနောက်ဆုံးမှာကျွန်တော်တို့ရှိကိုအဲ့အတန်ပြန်ရောက်လာပြီရောက်လာတော့အခုမြင်တဲ့အတိုင်းပဲကျွန်တော်ဒီဘက်က speaker လဲဒီဘက်ကအဲ့အတိုင်းမြင်လို့ရတယ်အတန်တစ်ပြေးနဲ့အဲ့ကျွန်တော်တို့ရှိကိုပြန်ရောက်လာတဲ့အတန်တွေကထက်နေပြီအဲ့မှာသူတို့ကဟိုဒီကနေခྱི་ပြန်ရောက်လာတဲ့အတွက်ကြောင့်မီလီစက္ကန့်နောက်ကျနေပြီအဲ့ချိန်မှာကျွန်တော်တို့ reverse ဆိုတဲ့အတန်မျိုးကြားရတယ်အမှစက္ကန့်နောက်ကျနေပြီးတော့အထက်ထက်ဖြစ်နေတဲ့အတန်မျိုးတွေကြားရတယ်အဲ့တော့အခန်းအပေါ်မူတည်ပြီးကျွန်တော်တို့ဖွင့်တဲ့အတန်အတူအကျပေါ်မူတည်ပြီးအဲ့ reverse တွေကတော့ဖြစ်နေမှာပဲအဲ့တော့ဒီမှာမြင်နေရပြီကျွန်တော်တို့ဘယ်နေရာကတ်ရမလဲဆိုတော့ဒီမှာကျွန်တော်ကတ်မယ်ပြင်ကြမှာကတ်မယ်ဒီဘက်တောင်းကတ်မယ်အဲ့တော့ရိုးရိုးလေးပဲပြီးလို့ရှိရင်ဒီဘက်ဆိုလို့ရှိရင်ဒီ speaker အတန်ပဲသွားမလဲဆိုလို့ရှိရင်ဒီမှာဒီဘက် speaker ထွက်တဲ့အတန်ဆိုလို့ရှိရင်လည်းဒီတိုင်းမှာဒီဘက်နိုင်အောင်သွားရိုက်မယ်ရိုက်ပြင်ဒီထဲမှာပဲသူတို့ရှုပ်ရှက်ခံနေကြလိမ့်မယ်ဒီတောက်မှာအဲ့လိုပဲဒီဘက် speaker အတန်လည်းဒီဘက်တောက်မှာလာရှုပ်လိမ့်မယ်အဖေကရိုးရှင်းနေသူတို့အတန်တွေကဒီတောက်နေထဲမှာလိုက်ရှုပ်ကြမယ်လိုက်ရှုပ်ကြမယ်အဲ့တော့ကျွန်တော်တို့ကတ်မယ်နေရာဒီမှာတစ်ခုနှစ်ခုပြင်သုံးခုဒါပြန်အနေနဲ့တော့ဒီသုံးခုကိုကျွန်တော်မှတ်ထားလို့ရတယ်ဒီမှာတော့ဘေးနှစ်ဖက်ရှိတယ်ပြင်ဒီနောက်ဆုံးတစ်နေရာလည်းကျွန်တော်တို့ကတ်ရမယ်အဲ့တော့ okay အဲ့တော့ဒါလေးပြန်ဖြတ်လိုက်ကျွန်တော်အခုအပေါ်ကမြင်ရတဲ့အမြင်လိုပဲကျွန်တော်တို့ပြန်တွက်လို့ရသေးတယ်ပြန်တွက်လို့ရတယ်ဆိုတော့ဟိုဥမာမျက်နှာချက်ပေါ့မျက်နှာချက်ကိုလည်းသူကအဲ့လိုသွားရိုက်မှာပဲရိုက်ပြီးလို့ရှိရင်အဲ့ကောင်နောက်နံရံသွားလိုက်မယ်ဒီ speaker အတန်ဟိုမျက်နှာချက်ကိုသွားရိုက်မယ်ဟွီးတောက်ဒီလိုလာရိုက်မယ်ပြီးလို့ရှိရင်ကြမ်းပြန်လဲကျွန်တော်ဘာကင်မရာတွေကြောင့်ကြမ်းပြန်လဲသူသွားရိုက်လိမ့်မယ်ကြမ်းပြန်တော့ထားလိုက်တော့အမှလူထိုင်မယ်ပြီးရင် clip ထိုင်နေချမှာနဲ့ဆိုရင် reversion ကတော့တခြားဟာတဲ့ဆိုင်အဆင်ပြေမယ်အဲ့တော့ကျွန်တော်ဒီပစ္စည်းတွေပြန်ဖယ်လိုက်မယ်ပြန်ဖယ်ပြီးလို့ရှိရင်ဟိုကျွန်တော်အခန်းရဲ့ setting ကကျွန်တော်ကတော့အခန်းတိုင်းရောရှိမှာပဲကျွန်တော်အခန်းကတော့တကားရှိနေဗျာကျွန်တော်အခန်းဒီထဲမှာတကားလေးရှိနေပြီးလို့ရှိရင်ဒီဘက်မှာကျွန်တော်အခန်းဒီဘက်မှာပြတင်းပေါက်လည်းတစ်ချက်ရှိနေအဲ့တော့ပြတင်းပေါက်ကိုခဏမေ့ထားလိုက်မယ်ဒီမှာကျွန်တော်ရဲ့ဆက်ကတော့ရှိနေမယ်အဲ့ဆက်ကရှိနေမယ်အဲ့တော့ကြောင့်ကျွန်တော်ဒီဘက်နိုင်ရနှစ်ဘက်ကိုကျွန်တော်အရင်ကတ်လိုက်မယ်ဒီမှာဒီဘက်မှာတစ်ချက်ကတ်မယ်ပြီးရင်ဒီဘက်မှာလည်းအဲ့လိုလာကတ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်နောက်မှာလည်းကတ်ရမယ်ဒီနောက်မှာလည်းကတ်ရမယ်အဲ့တော့ကျွန်တော်ဒီမှာနောက်ကိုအရင်ဆုံးကတ်လိုက်မယ်ဗျာနောက်ကိုကျတော့ကျွန်တော်အပြည့်ကတ်လိုက်မယ်ဖို့အကြီးနဲ့အဲ့တော့ကျွန်တော်ကတ်လိုက်ပြီဒီမှာနောက်မှာကျွန်တော်ဖို့အပြည့်တစ်ချက်ရှိနေမယ်အဲ့မှာတေချာကြည့်ကြည့်ဒီနောက်မှာကျွန်တော်ကတ်ထားပြီအော်ဒီကတော့အပြည့်ကတ်လိုက်တာလဲကောင်းတယ်အဲ့ဒါအပြည့်မကတ်လဲရတယ်အဓိကကျွန်တော်တို့ဟိုဟိုထားပါတော့ဒီနားတစ်တုံးဒီနားတစ်တုံးနှစ်တုံးအဲ့လိုကတ်လဲရတယ်ဒါပေမဲ့ loss တော့ဒါအပြည့်ကတ်လိုက်မယ် physics အနေနဲ့ကတော့အပြည့်ကတ်ပြီးလို့ရှိရင် speaker ရဲ့ဘေးနှစ်ဖက်ကိုကျွန်တော်ကတ်ရမယ်ဒီမှာတစ်ချက်ရှိမယ်ဒီမှာကျွန်တော် reversion ဖြောင်းနိုင်မဲ့ဟာတခုကျွန်တော်ဒီမှာကတ်လိုက်ပြီအဲအဲ့အတွက်ကျွန်တော်အခန်းမှာကျတော့ဒီမှာကျွန်တော်ပုံကြီးကျွန်တော်အလှလေးတွေကတ်ထားတယ်ဒါပေမဲ့ကျွန်တော်အလှကတ်ထားတယ်ဆိုပေမဲ့အဲ့နေရာမှာကတ်မှာဘူးဖြစ်မှာအဲ့မှာအဲကြောင့်အဲ့ design ဆွဲပြီးကျွန်တော်အဲ့လိုကတ်ထားတယ်ပြီးလို့ရှိရင်ဒ
ဒီဘက်မှာကတ်တယ်လို့ပဲကျွန်တော်တို့ဒီဘက်ကိုလည်းပြန်မြင်လို့ရတယ်နောက်ထပ်ကအဲ့ speaker ရဲ့အတန်ဒီကိုတွားရိုက်မှပြင်ဒီအောက်ကိုလည်းရိုက်မှရိုက်မှဆိုတော့ကျွန်တော်ဒီအောက်ကိုလည်းတစ်ခါကျွန်တော်ကတ်လိုက်ပြီအဲ့ကတ်တဲ့ဟာလည်းကျွန်တော်ဗီဒီယိုထဲမှာပါတယ်ကျွန်တော်မှကတ်နေပြီ okay အဲ့တော့ဟိုလောဆယ်တော့အကြမ်းမြင်ဒီမှာကြည့်ကြည့်လိုက်ကျွန်တော်တို့မှကတ်လိုက်ပြီ speaker ရဲ့ဘေးနှစ်ဖက်ကတ်လိုက်ပြီokay ဒီမှာတော့ကျွန်တော်ဒီလောက်အထိကတ်ပြီးသွားပြီပြီးလို့ရှိရင်အာဒီဒီဘက်ကိုပြန်ကတ်လိုက်မယ်အဲ့တော့ကျွန်တော်အခုလက်ရှိမြင်ရတဲ့ဒီဘက်အချမ်းပေါ့ကျွန်တော်ပြင်နေမောက်ရှိတယ်ဆိုတော့ဘက်အချမ်းအဲ့တော့ကျွန်တော်ပြင်နေမောက်ကိုပြမယ်ကျွန်တော်ပြင်နေမောက်ပါမှာကျွန်တော်ပြင်ပါတော့မှာရှိတယ်နောက်တော့ကျွန်တော်ပြင်ပါောက်ရှိနေမှာအဲကျွန်တော်ပြင်ပါောက်ကဘေးနားမှာလဲဟိုဘက်ကကျွန်တော်ကတ်ထားတဲ့လိုမျိုးကတ်မယ်အဲ့တော့ဒီမှာကြည့်ချာကြည့်ကြည့်လိုက်ရင်ကျွန်တော်ပြင်ပါောက်ဟိုကျွန်တော်ကတ်မဲ့နေရာမှာပြင်ပါောက်ရှိနေတဲ့ကြောင်ကျွန်တော်အဲ့ဒီဒီဇိုင်းမဆွဲတော့တခြားဒီဇိုင်းလေးကျွန်တော်ဆွဲပြီးကတ်လိုက်မယ်ဒီအဖြူပဲဖြစ်ဖြစ်ဒီမှာကျွန်တော်အဆင်ပြေတယ်လို့လာကတ်လို့လည်းရတယ်ဟော sorry တရားမဟုတ်ဘူးဥမာဒါမျိုးကတ်တာမျိုးဒီလောက်လောက်ကတ်လည်းရတယ်မှကျွန်တော်ကတ်လိုက်တဲ့ပုံစံကျွန်တော်မှာဘေးစပီကာရဲ့ဒီအတန်သွားမဲ့နေရာတွေကိုကျွန်တော်ကတ်လိုက်ပြီအခုမှဒီကောင်ဒီဘက်ကိုလာမယ်လာတယ်ဒီကောင်လည်းဒီဘက်ကိုလာမယ်ပြီးရင်ဒီနောက်ကိုလာရိုက်မယ်ကျွန်တော်ဒီမှာပြတင်းပေါက်ရှိနေတဲ့ကြောင့်ပြတင်းပေါက်ရဲ့ reflection ကတော့ဒီကိုသွားမှာပဲဒါပေမဲ့ပြတင်းပေါက်ကိုရိုက်ပြီးသူဒီဘက်ရောက်သွားပြီဆိုရင်ဒီဘက်ကကောင်ကဆုတ်ထားလိုက်ပြီအဲကြောင့်ရင်ပြတင်းပေါက်က reflection ကဒီမှာမရှိတော့ဘူးဒီရောက်တာနဲ့တေသွားပြီအဲ့တော့ဒီရောက်တာနဲ့ဘယ်သူမှကျွန်တော်ရှိပြန်မလာနိုင်တော့ဘူးအဲ့တော့ဒီဘက်ဘေဘက်ကကောင်လဲဒီဘက်ဘေဘက်နိုင်အောင်ရိုက်ပြတာနဲ့မသွားနိုင်တော့တော့ဘူးဒီတိုင်းဆိုရင်တော့ပျောက်နေပြီ okay အဲ့တော့ကျွန်တော်မျက်နှာချက်ကိုလည်းအဲ့တိုင်းကတ်ရမယ် okay အဲ့တော့မျက်နှာချက်ကိုပြရမယ်အဲ့မျက်နှာချက်ပြမယ်ဆိုတော့ဒီဘက်ပြတင်းပေါက်ကြီးခဏကျွန်တော်ပြန်ဖယ်ထားရမယ်မျက်နှာချက်ကိုလည်းကျွန်တော်ဒီတိုင်းကတ်ရမယ်ဒါမျက်နှာချက်ဟာလေးကတ်လိုက်ပြီအာကုနာလိုပဲမျက်နှာချက်မှာဆိုလို့ရှိရင်လည်းဘေးကကတ်တယ်လို့ပဲကျွန်တော်ကတ်တယ်မျက်နှာချက်ကိုလည်းဒီမှာစပီကာရဲ့အတန်အပေါ်တက်လာမယ်တက်လာမယ့်နေရာမျိုးမှာပဲကျွန်တော်ဒီဟာကိုအဲ့လိုအလဲရလိုက်ဖြတ်ကာထားရတယ်ကြည့်ကြည့်လိုက်နော်အဲ့လိုအလဲရလိုက်ကျွန်တော်ဖြတ်ကာထားလိုက်ပြီအဲ့ဒါအကောင်းဆုံးပဲပြီးလို့ရှိရင်အဲ့ဘက်မှာကာထားသလိုပဲနောက်ထပ်မျက်နှာလေးလည်းအဲ့လိုပဲကျွန်တော်သွားမှာပဲဒီဘက်အနောက်ဘက်မှာလည်းတစ်ချက်ထပ်ကတ်မယ်အဲ့ဆိုရင်ဒီကောင်ဘယ်နီးနဲ့မှဟိုဘာဖြစ်မှာမဟုတ်တော့ဘူး reflection ထက်ရှိဖို့ဆိုတာမဖြစ်နိုင်တော့အဲ့တော့ဒီမှာကျွန်တော်ဒီအပြားတစ်ပြားဒီမှာထပ်ကတ်မယ်ဘာကြောင့်ဒီအပြားဒီမှာကတ်လဲဆိုလို့ရှိရင်ဒီကောင်ကအနည်းဆုံးဒီမှာပြတ်အောင်မပြတ်ဖဲနဲ့နောက်ထပ်အတန်ဒီအထိထက်ရောက်လာတဲ့အတန်တွေရှိနေမှာအဲ့အတန်တွေကဒီဘက်ဆိုဖာကိုအထိလည်းမသွားဘဲနဲ့ဒီနန်းရံမှာတယ်ဒီနန်းရံမှာတယ်သူတို့အဖြတ်ခံလိုက်ပြီအဲ့တော့ပို့ပြီးစိတ်ချတယ်ပို့ပြီး reflection ကလုံးဝကို flat ဖြစ်သွားပြီအမ Okay နောက်ထပ်ကဒီဘက် down လေးမှာလွတ်နေ down နေမှာကျွန်တော်ထပ်ပြမယ် down နေကိုကြည့်ကြည့်လိုက်ဟောဒီကောင်ကတ်တာ sound yes hello so much so ကျွန်တော်ရဒီဘက် down နေကိုကြည့်ကြည့်လိုက်ဒီမှာ down နေဒီတကား down ကိုသွားမဲ့ဟာတွေသူတို့ရိုက်မဲ့ဟာတွေရှိတယ်ရှိတော့ကျွန်တော်အဲ့ဒါကို down မှာလဲဒီ down ကိုကျွန်တော်အပေါ်ကနေကျွန်တော်တစ်ချက်ထိန်းကတ်ထားရမယ်
ချမ်းမြင့်အနေနဲ့ဒါကျွန်တော်မျက်နှာချက်မှာကတ်လိုက်တဲ့ဒီဇိုင်းဒီတိုင်းကတ်မှာပဲဒါ Bear Studio မဆိုဒီလိုပဲကတ်ကြတာပဲတော်တော်များများလေးကတ်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကတ်မနေရအဲ့နေရာလေးဖြစ်နေအားကြောင့်ကျုပ်ဖို့ရတော့ကျွန်တော်တို့အပြည့်ကတ်ဆရာမလို့တော့ကိုလိုမဲ့နေရာလေးတွေပဲလိုက်ကတ်ရုံလား Okay ဒါမျက်နှာချက်ဒီဇိုင်းပြီးရင်ဘေးဘက်ဒီဇိုင်းပြီးရင်ဒီမှာနောက်အဲ့ဆိုရင်ကျွန်တော်တို့ဒီမှာဒီဘက်ဒေါင်လေးပဲကျန်တော့တယ်အဲ့ဘက်ဒေါင်လေးကိုကျတော့ကျွန်တော်အခန်းမှာဆိုလို့ရှိရင်တောင်လေးတွေကတ်ထားတဲ့ဒီဇိုင်းရှိတယ်တောင်လေးတွေကိုလည်းကျွန်တော်ဒီဇိုင်းလှလာလေးတွေနဲ့ကတ်ထားတယ်အဲ့ဒါကိုလည်းပြန်ပြမယ်ဒါလုံးဝမကတ်မဖြစ်ကတ်ကိုကတ်မယ်နေရာလေးတွေမှာဒီတောင်မှာလည်းကြည့်ကြည့်နော်ထနှိမ့်လို့လည်းရသေးတယ်ပြီးရင်ကျွန်တော်လည်းအဲ့တောင်လေးမှာကျွန်တော်အဲ့လိုကတ်ထားတယ်ကျွန်တော်ဒီဘက်မျက်နှာချက်မှာလည်းကျွန်တော်တို့အဲ့လိုခုနလွတ်တဲ့နေရာလေးတွေလိုက်ကတ်မယ်ပြတင်းပေါက်မရှိဘူးလွတ်တဲ့ဆိုတဲ့နေရာလေးတွေအဲ့ဒီဘက်မှာလည်းဒီတိုင်းပဲကတ်မယ်အခုပြတင်းပေါက်ကဒီဘက်နားမှာကျွန်တော်မကတ်သေးဘူးအဲ့တော့ပြတင်းပေါက်ပြန်ဖယ်ပြမယ်ဒီမှာကျွန်တော်ပြချင်တဲ့နေရာမှာဒီနေရာဒီကောင်ဆိုလို့ရှိရင်ဒီနားမှာရှိနေတယ်โอเคဒီလောက်ပေါ့ဘာကြောင့်ကျွန်တော်ဒီလောက်နှိမ်ထားလဲဆိုလို့ရှိရင်ဒီအပေါ်ကကျင်းနေတယ်အဲကွန်နေကျွန်တော်မှာအဲကွန်အိုက်နေရရှိတယ်အဲ့မှာအဲကွန်တက်ထားတယ်အဲ့မှာကျွန်တော်ဒီလောက်မှာတက်ထားတယ်နော်ကျွန်တော်ရဲ့ဒီဘက်အချမ်းအပေါ်လားလေးမှာဒါအဲကွန်တက်ထားတယ်အဲ့မှာကန့်လန့်ပြလဲရလိုက်ပြီးရှိရင်မျက်နှာချက်knockdown နေကျွန်တော်အခုဒါဆိုလို့ရှိရင်ဒါလုံးဝ reflection ဒါလုံးဝ position အမှန်ပဲဒီတိုင်းပဲသွားမှာပဲပြီးရင်ဒီဘက်ကဒီနေရာခုနကကျွန်တော်ပြပြီးဒါခဏဖယ်ထားတာကျွန်တော်ကြည့်ရလဲရှုပ်လို့အဲ့တော့အပေါ်ဒီ line ကိုကတ်ပြမယ်ပေါ်ဒီ line မှာဆိုလို့ရှိရင်ဒီမှာဒါဆိုလို့ရှိရင်ကျွန်တော်အကြီးဖြတ်ပြီးတော့ကျွန်တော်အဲ့လိုမျိုးကတ်ထားရတယ်အဲ့တော့ down air refreshing တွေကခုနကျွန်တော်ပြသလိုနော်ဒီအောင် down နေဆိုလို့ရှိရင်ဒီအောင်ဒီလိုရိုက်ကြလိမ့်မယ်တဲ့အဲ့ down နေဆိုလို့ရှိရင်လည်းဒါတော်လေးဟိုဟာဖြစ်ပြီးကတ်ရတယ်အဲ့နိုင်ရတယ်ဆိုအခုကျွန်တော်ပုံနေမှာလဲကျွန်တော်အဲ့လို down လေးတွေကိုတေချာကတ်ရတယ်ဘာလို့ဆိုရင် down အရန်နီးနေတယ်သူတို့နှစ်ခုကနီးနေတော့ဟို refreshing ဖြစ်ဖို့အရန်လွယ်တဲ့နေရာဖြစ်နေတာအဲ့တော့ဟိုအလှရလိုက်ဒီတောင်းလဲတနေရာလောက်ကတ်ထားလိုက်ရင်မဆိုးသူ့ကိုလာရိုက်တဲ့ဟာ4တဲ့ကိုဝင်သွားလိုက်တော့အဲ့လိုပဲဒီဘက်ညာဘက်ထောင်းမှာဆိုလို့ရှိရင်လည်းမတနေရာကတ်ထားလိုက်ဒီကောင်းရဲ့အတန်ဒီကိုပဲဝင်သွားလိုက်တော့အဲ့ဒါကြောင့်မလို့ခုနဒီဘက်တောင်းမှာလဲဒီတစ်ချက်ရှိနေပြီးလို့ရှိရင်ဒီနောက်အတန်ဟာလေးရတော့ကျွန်တော်အလှအနေနဲ့ကတ်တာလို့လည်းပြောကျွန်တော်ကတ်တာညံ့โอเคဒီမှာဒီနားမှာလည်းတစ်ချက်ရှိနေဗျာကျွန်တော်အခန်းမှာဆိုကျွန်တော်အဲ့လိုလေးတစ်ချက်ကတ်ထားတယ်โอเคဒါဒီလိုရှိနေနော်ဒီမှာကျွန်တော်ဇပွဲရဲ့နောက်မှာပေါ့အဲ့တော့ကြည့်ကြည့်ဒီမှာကျွန်တော်လက်ရှိကျွန်တော်ရဲ့စူရီယိုပုံစံစက်တင်ကကျွန်တော်အဲ့လိုကတ်ထားတယ်ပေါ့အပေါ်မျက်နှာချက်လည်းအခုပြတဲ့အတိုင်းပဲကတ်ထားတယ်ဟောအခုကျွန်တော်ဒီဘက်တစ်ချမ်းမှာမြင်ရတယ်လို့ပဲဒီဘက်အခုလက်ရှိကျွန်တော်ဒီမှာကတ်ပြလို့မရတဲ့တစ်ချမ်းမှာလည်းပြန်ကတ်လို့ရတယ်နော်အဲ့လိုပဲပြတင်းပေါက်ရှိရဆိုလို့ရှိရင်လည်းကျွန်တော်ကတော့ပြောသလိုသူနဲ့လွတ်မဲ့နေရာလေးကိုကတ်ပြလိုက်အဲ့စပီကာတွားပြီးတော့စပီကာအတန်တွားရိုက်မဲ့နေရာဖြစ်နေရတယ်အစပီကာရဲ့အတန်ရိုက်မဲ့နေရာလည်းပထမဆုံးပြတယ်လို့ပဲအဲ့လိုလိုက်တဲ့အောင်ဘယ်မှာပြတင်းပေါက်ရှိမလဲ။ပြတင်းပေါက်ယူရပါ Yes ပြတင်းပေါက်ဒီနားမှာပြင်ပြတင်းပေါက်ဘေးမှာဖော့တစ်ချက်ထက်ရှိမယ်။ဒီဖော့ဒီနားမှာပြတင်းပေါက်ဒီနားမှာဟောဒီမှာကြည့်ကြလိုက်နော်ဒါကြောင့်ပြင်းပေါက်နဲ့ပဲအချမ်းအောင်ကြည့်လိုက်ဒီမှာပြင်းပေါက်နဲ့ပဲအချမ်းပါလေကျွန်တော်လုပ်ထားတဲ့ဒီဇိုင်းကဒီမှာကြည့်ပ
ဖို့အပေါ်တစ်ချက်အောက်တစ်ချက်အော်ဘေးဘေးနှစ်ချက်ထောင်အထောင်လေးရရှိနေတော့အလုံးအမိုက်ဆုံးပဲဘေးဒါမျက်နှာချက်ပညာတော့ဒီဘက်မှာတကားရှိလို့ထားလိုက်တော့ရတယ်โอเคအဲ့တော့ကျွန်တော်တို့အနေနဲ့ကဒီအောက်မှာ reflection မရှိဘူးဆိုပေမဲ့လည်းတချို့ကအဲ့ကော်စောခင်းတယ်ကော်စောဘာလို့ခင်းလဲဆိုလို့ရှိရင် deadline လို့တဲ့ကော်စောရှိမှာကျွန်တော်တို့ဖက်နယ်တွေကအော်၆လောက်တည်းဖနက်ဝင့်မထားဘူးဒီတိုင်းခြေပြောင်မဲ့ဆိုလို့ရှိရင်အဲ့အော်ဒီယိုပစ္စည်းတွေကတက်လိုက်တယ်ဒါအဲ့ဒါမှကော်စောခင်းလိုက်အဲ့ဒါအကောင်းဆုံးပဲစပီကာဖွင့်တာတို့အဲ့ဂျက်ဂျိုးတွေကင်တာတို့မှာဆိုလို့ရှိရင် add ဖြစ်နေမိုးရင်းဘတ်တွေဆိုအော်ကော်စောရှိမှာပဲအဆင်ပြေတယ်အဲ့ဒါမှကော်စောကျွန်တော်ခင်းထားလိုက်မှာโอเคဒီမှာကော်စောဆွဲထည့်လိုက်ပြီ fish โอเคမှာကြည့်ကြည့် wow no အရင်မိုက်ဝိုင်โอเคမျက်နှာကြက်ပညာမြင်နေကြအောင်အောက်ကနေကြည့်ဒီမှာအောက်ကနေကြည့်ရင်တကားတွေဖယ်ပြမယ်ဒီမှာအဲကွန်ရှိတဲ့နေရာအဲကွန်ရှိတဲ့အောက်ကမှာဖော့ဖော့ရယ်တင်ပဲပဲတစ်ချက်ဖော့ရယ်โอเคဘာလဲကိုကြိုက်တဲ့ခုံလေးတွေပြန်ထည့်လို့ရတယ်တခြားခုံပဲဖြစ်ဖြစ်တခြားခုံတွေရှိတယ်โอเคဒါတော့လုံးဝဒါ refreshing မရှိအောင်ဟိုဖော့ကတဲ့နေပေါ့အရန်မိုက်မယ်လို့လည်းထင်တယ်သဘောပေါက်လွယ်မယ်လို့လည်းထင်โอเคအားလုံးအဆင်ပြေပါစေ bye bye